မနက်မှာဖွဲ့စည်းပုံအခြေခံဥပဒေ၃ခုပေါ်ပေါက်ခဲ့ပြီးပါပြီ။ဒီဖွဲ့စည်းပုံအခြေခံဥပဒေမှာတိုင်းရင်းသားတွေလိုလားတဲ့ Federal ပြည်ထောင်စုစနစ်ကျင့်သုံးနိုင်ခြင်းမရှိသေးပါဘူး။ Federal လို့ဆိုလိုက်တာနဲ့ပဲခွဲထွက်ခွင့်ဆိုတဲ့အဓိပ္ပာယ်သတ်မှတ်ချက်တွေကြောင့်လို့မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုတွေနိုင်ငံရေးမတည်ငြိမ်မှုတွေမကြာခဏဆိုသလိုဖြစ်ပေါ်ခဲ့ရပါတယ်။ဒီဘက်ဒီဘက်မှာတိုင်းရင်းသားတွေလိုလားတဲ့ Federal ပြည်ထောင်စုစနစ်ကလက်တွေ့ကျရလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့သာလွန်ဆောင်ထပ်ပါမင်္ဂလာပါ DPP debate အစီအစဉ်ကနေကြိုဆိုပါတယ်ဒီတစ်ပတ်ဆွေးနွေးမယ့်အကြောင်းအရာကတော့တိုင်းရင်းသားတွေတောင်းတဲ့ Federal ကလက်တွေ့ကျရလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ဒီဆွေးနွေးပွဲမှာဖိတ်ခေါ်ထားတဲ့ Ethereum နဲ့မိတ်ဆက်ပေးကြပါတယ်ဦးသိန်းဦးအတွေ့အမှု1996 Federal ဖွဲ့စည်းပုံရေးဆွဲရေးကော်မတီ2008 Federal ပြည်ထောင်စုဖွဲ့စည်းပုံရေးဆွဲရေးကော်မတီ STGN အဖွဲ့ဝင်ကချင်ငင်းကြီးကိုရဲ့ဗိုလ်မှူးကြီးခေါ်ကနိုင်ငံကပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ဦးရှိန်ထွန်းအထွေထွေအတွေ့အမှုချင်းတွတ်တက်ရေးပါတီတို့ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ကဒီနေ့ဒီဘိတ်ဆွေးနွေးပွဲကိုဆရာဦးသိန်းဦးနဲ့ပဲစကြပါတယ်အဲ့တော့ Federal ဆိုတဲ့အဓိပ္ပာယ်ကဘာလဲ Federal ကဘယ်လိုအဓိပ္ပာယ်ဖွင့်လို့ရလဲပေါ့နော်အဓိကတော့ Federal ဆိုတာကနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုကျွန်တော်တို့ဘယ်လိုခွဲခြားကျင့်သုံးမလဲဘယ်လိုခွဲဝေကျင့်သုံးမလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ Federal စနစ်ဆိုတာဖြစ်တာပါဒါပေမဲ့ Federal ကိုပြောမယ်ဆိုလို့ရှင်တော့အစိုးရ208စနစ်လို့အကြမ်းများအဖြစ်လူရကူပြောလို့ရပါတယ်အဲ့ဒါကတော့ဘိုးဆိုးရလို့ခေါ်တဲ့ပြောင်းဆိုးရရှိမယ်ပြီးလို့ရှိရင်ပြည်နယ်တည်တည်မှာရှိတဲ့ပြည်နယ်အဆိုးရတွေရှိပါမယ်ကျွန်တော်တို့မြန်မာနိုင်ငံမှာ1948ကိုလိုနီလောက်ကလွတ်ပြီးရဲ့တခြားလုံးမှာ Federal စနစ်ဆိုတာကောင်းကောင်းကျင့်သုံးနိုင်တဲ့အခြေအနေရှိပြီလားကျွန်တော်တို့မြန်မာနိုင်ငံမှာ Federal စနစ်ပတ်သက်လို့အခုထိပေါ့နော်လက်ရှိချိန်ထိကောင်းကောင်းကျင့်သုံးနိုင်ငံတာမရှိပါဘူးထောင်ကကျွန်တော်48ခုနှစ်ဖော်ရီလ12နှစ်နောက်ပိုင်းမှာပြည်တော်စုနေပေါ့နော်ပြည်တော်စုလုပ်မယ်လို့ပြောပြတဲ့နောက်ပိုင်းမှာထောင်ကကျွန်တော်48ခုနှစ်ဇွန်လမှာဘုရားအောင်ဆန်းနေပြီးတော့ Federal ပြည်တော်စုသွားနိုင်မှုအချက်9ချက်တန်းညွန်ခဲ့ချခဲ့ပါတယ်ဒီ Federal Constitution ထောင်က48ခုနှစ်ကျွန်တော်စက်တင်ဘာလ24ရက်နေ့မှာပြီးသွားပါတယ်ပြီးပေမဲ့လို့လည်းပဲအချိန်တူတူတောတွင်းမှာလုပ်ခဲ့ရတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဘုကျုပ်တို့လိုချင်ခဲ့တဲ့ချမှတ်ခဲ့တဲ့ Federal ဆိုတာမြန်မာနိုင်ငံမှာမရှိခဲ့ပါဘူးတခြားလုံးကျွန်တော်တို့သိလာတာရှိတယ် Federal ဆိုတာခွဲထွက်ခွင့်ဆိုတဲ့စကားလုံးမျိုးနားလေတဲ့ဟုတ်ပါဘောနော်အဖွဲ့အစည်းရှိတယ်ပေါ့အဲ့တော့ဒါက Federal ဆိုတာခွဲထွက်ခွင့်မဟုတ်ဘူးပေါ့ခွဲထွက်ခွင့်ပြရလာလဲဆိုလို့ရှိရင်ကျွန်တော် Self Determination ရဲ့အစွန်းရောက်ခွင့်ရေးလို့ပဲကျွန်တော်ပညာရှင်တွေအများဆုံးအဖြစ်သတ်မှတ်ပါတယ်ဘာလို့လဲဆိုတော့ကြတော့ Federal နိုင်ငံထူထောင်တဲ့နိုင်ငံတွေမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဘယ်နိုင်ငံမှာမှခွဲထွက်ပိုင်ခွင့်ကိုကျင့်သုံးခဲ့တာမရှိဘူးအဲ့တော့အထူးထူးခြားခြားကတော့ကျွန်တော်ဆိုဗီယက်ပြည်ထောင်စုရဲ့1933ခုနှစ်ဖွဲ့စည်းပုံချေအံဥပဒေရဲ့မြန်မာနိုင်ငံရဲ့1948ခုနှစ်ဖွဲ့စည်းပုံချေအံဥပဒေရဲ့ Yugoslavia ဥပဒေရဲ့ပေါ့ဆိုတော့ဒီ3နိုင်ငံမှာပဲခွဲထွက်ပိုင်ခွင့်ကိုသုံးခဲ့တာပေါ့အခုအောင်မြင်တဲ့ပဲ Federal နိုင်ငံမှာမှခွဲထွက်ပိုင်ခွင့်ဆိုတာမရှိပါဘူးဒါမျိုးလို့လည်းပဲ Self Determination လို့ခေါ်တဲ့တိုင်းရင်းသားတွေရဲ့ကိုယ်ပြန်ထမ်းပိုင်ခွင့်ကိုဘလို့ခိုင်မာမာတိကျလုပ်မလဲအဲ့ဒီပုံမှာမူတည်တာပါကျေးဇူးတင်ပါတယ်အဲ့တော့ Mass as G ကိုမြင်ချင်တာမြန်မာနိုင်ငံမှာ Federal အစ်စ်ပေးလို့ရှိရင်ခွဲထွက်မယ်ဆိုတော့စိုးရိမ်မှုတွေကတခြားလုံးရှိနေတာအဲ့ဒါဘာကြောင့်လဲတိုင်းသားတွေပြောတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတာဒါရှင်းပါတယ်ကျမတို့ဟာမိမိတို့ရဲ့တည်ရရှင်ရေးနော်ကျမတို့ရဲ့လုံခြုံရေးဒါကိုကိုယ့်ရဲ့ဒါကိုဆုံးဖြတ်နိုင်မယ့်ဆုံးဖြတ်ချက်တိုင်းမှာမိမိကိုယ်တိုင်ပါရမယ်မိမိကိုယ်တိုင်လုပ်ပိုင်ခွင့်ရှိရမယ်ဒါဖြစ်ပါတယ်တစ်ဖက်နေစဉ်းစားလိုက်လို့ရှင်ကာကွယ်ရေးအထည်ပါလာတဲ့အကုံလုံးပေါ့နော်ဒီပညာရေးကျောင်းမကြီးအကုံလုံးကဏ္ဍတိုင်းမှာပါလာတဲ့အခါမှာကျတော့ဒါကတီးတန့်နိုင်ငံတစ်ခုလွတ်လပ်သောနိုင်ငံတစ်ခုရဲ့အင်ကာရဲ့လူလိုပေါ့နော်အဲ့လိုလေးတဘောရောက်သွားတယ်ကျမတို့ရဲ့စဉ်းစားပုံကခုနပြောတဲ့ကျမတို့ရဲ့ကိုယ့်ကိုယ်ပြဋ္ဌာန်းခွင့်ဆိုတဲ့ဆုံးဖြတ်ပိုင်ခွင့်တွေမှာပြည်ထောင်စုအနေနဲ့တန်တဲ့အတူတွေနဲ့အတူတကွဘယ်လောက်ထိကိုကျမတို့ဝိုင်းဆုံးဖြတ်မလဲဘယ်လောက်ထိကိုတော့ကိုယ်တယောက်တည်းပဲဆုံးဖြတ်မလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဒါကိုယ်ပိုင်ပြဋ္ဌာန်းခွင့်ဖြစ်သွားတယ်ကျေးဇူးတင်ပါတယ်ဘုံမှုခေါကကျွန်တော်တို့ဒီထောက်ကူက48ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကျွန်တော်ပင်လုံစာချုပ်ချုပ်ခဲ့တာရှိတယ်။ဒါပေမဲ့အဲ့ချိန်ကပါဝင်တဲ့သူတွေကိုပြန်ကြည့်လို့ရှိရင်ဒါကျွန်တော်တို့ကချင်ပါတယ်၊ရှမ်းပါတယ်၊ဒါချင်းပါတယ်။ဆိုတော့အခုရှိနေတဲ့တိုင်းရင်းသားအားလုံးကိုအဲ့ဒီအချိန်ကချုပ်ခဲ့တဲ့ပင်လုံစာချုပ်ကကိုစားပြုနိုင်ပါဘူး။နောက်ပြီးတော့အဲ့ပင်လုံစာချုပ်မှာရောဒီလိုမျိုး Federal ဖွဲ့စည်းကုန်ဖြစ်ရမယ်လို့သူကအာမခံထားတာမျိုးရှိလား။အဲ့ဒီတုန်းကပြည်တော်စုနေမည်လို့ပါမှတ်ပြီးတော့ပြည်တော်စုတဲ့ပါလာတာနေမြေကြီး၄ခုပေါ့လူမျိုးမဟုတ်ပါဘူးလူမျိုးလို့ပြောလို့ရှိရင်ကျင်းသွားတာဒီနေမြေ၃ခုကကိုလိုနီအစိုးရကိုယ်တိုင်ကတိချဥပဒေနဲ့အုပ်ချုပ်တာသို့တော်ပြည်မလို့ခေါ်တဲ့ဘိုလ်ချုပ်အောင်ဆန်းကိုယ်တိုင်လက်မှတ်ထိုးကိုစားပြုခဲ့တဲ့အပိုင်းမှာတော့သူ့ရဲ့အစိုးရအဖွဲ့ထဲမှာမွန်ဝန်ကြီးတွေရခိုင်ဝန်ကြီးတွေကရင်ဝန်ကြီးတွေပါတဲ့အတွက်ပြည်မဆိုတဲ့နေမြေအပိုင်းခြားကပြည်တော်စုမှာပေါင်းစည်းတဲ့ခါကျတော့ကိုစားပြူသွားတာပေါ့နံပါတ်1ကတော့ပင်လုံစာချုပ်က
ที่ดันดูยีดูเชียงอ้าวมาดินเนมีที่ปองซีเมลูกพิจารณาด้วยเออรูปปองซีเนี่ยเชียงมาปีรองดูไปสิบองยี่ยี่ลุงเนี่ยดูเดียคนเยออามาคามเมดจัดเทล่ะเราจะช้ำหัวบุเชียงกับเชียงช้างอับเบียงโอปีมาลูกขอได้ใส่ไปเนี่ยมาแต่ช้าลุงเนี่ยดูเดียชินเลยเออสูบไฟเดียตัวกูเลยไปอามาคามไปยามเองสูรารอนอทราลาดูปีรองดูเนี่ยมีเลยพอทบเวียนเนี่ยสันดานเนี่ยยีรารับเพี้ยนแต่เจ้าเฟดเรตยังเชียงอุ้มยังก็เป็นลูกสาวเจ้าลาเรลูกพี่น้อยนะตัวต่อเป็นลูกสาวเจ้าก็ที่จะกองเทมาพอในเนี่ยขาจาร์ปีรองดูนามเอขันเนี่ยปีรองสันเนี่ยโอชมูเอามายาวตัวเนี่ยขาจาร์ปีรองดูเนี่ยดูเรลักษณะเราไม่ชีวะเนี่ยนี่บางชาวเสียจากคนเสียพัฒนาแก่เราดีกว่าที่ว่าคนตัวเด็กที่ต้องน้องอ่ะชื่อเสียงเปลี่ยนเลยสิเองเลยลดตัวมาดีประมาณปีลดละยี่ตัวปีบุสมเพียงจะจ้าวอยู่ไหมพอที่บุ้งจะส่งมาเตรียมยาไหนในบุษย์เองลุลายีหัวรวยและเจ้าและรวยเราบุกแค่แต่เจ้าท้องว่าลิซ่าคนสเตรียมมาตีพี่เวลาแต่พอที่บุ้งเตรียมปู่เวลามาเนาะเองหลังงานในวิโรอาพอที่บุ้งน้อยชินในวิได้เจ้าลุลายีหัวรวยเจ้าเวลาได้เพี้ยนแต่ไม่แม้ไอ้ที่พอที่บุ้งมาอันนี้จะเดี๋ยวมีอะไรป่าตัวได้ด้วยไอ้ที่พอที่บุ้งวันนี้ชีคันวิโรปอบเอาลาเลยเปรียบข้าเดียชีลาคนด้วยคนกูเทลายาเลยเจ้าว่าไอ้ที่ดงว่าเชนีบอกมาบุญองสังกูได้พอที่ผมยืรู้เชนอ่ะแท้ตัวต่อเลยเว้ยตัวมิดายาขนาดคู่ชีเลยอะไรบ้างเลยตัวเราสิวัยสิมันไงงานเนี่ยนักข่าวเราวิโลเพื่อนโยตุได้มุดเบียนยิ่งไม่ใช่บูพินัยมุชีได้ส่วนใหญ่ควัตทวารุยาเลยควัตทวารุเก่งกว่าเจนตงโลยาเลยเอ็ดดิโลควัตทวารุเก่งปมมาไม่รู้ว่าแท้แต่เราจะนอนว่าสันเซ็ตก็รอสุขเช่นเช่นแล้วไงอัตโนมัติอยู่ไหนต่อเลยเว้ยคนยืนนี่เนี่ยแท้ยืนวิโรเนาก็จะทันเจ็ดเดือนเนี่ยเซนนี่จะมาตรงว่าไหมตรงเนี่ยเชียงมาเป็นรูแล้วว่าไหมตัวเนี่ยลงนี้ลงท้องเนี่ยไปท้าได้ขาดจะรอแต่แกนั้นพี่ว่าท้องกูอยากเลี้ยงสักคนพอที่ผมเนี่ยคุยได้คุยอ่ะแล้วที่เราลงมีอะไรคุยได้เพียงไหมที่สุดมาเลยเสียอุ้งเชียงโน้มีจันทร์ที่นั่นท้องเชียงพอที่ผมเชียงอุ้งเรียกแกเป็นจีนอะไรลูกเชียงปีนี้สู้อะไรสิเลยพอหูสู้อะไรสิเลยแต่เนี่ยปีนี้สั่งเลี้ยงกูไปท้าเลยแล้วโดนเลี้ยงสิเลยไอ้รอฟาร์เรนลูกเบลลูมีอะไรพอที่ผมเชียงอุ้งเรียพอซีท่าเลยสู้ยันเนี่ยตัวที่มันสู้ยันเนี่ยจะปูมูเลยสู้ยันเดี๋ยวนั้นเราสู้ยันสู้เลยหาเลยสิเลยที่สู้ยันเนี่ยเย่ลูกปังคนจะวงวิจัยอาณาริกาเลยพอซีบุกชิคันอุบลีก็คุยได้อาณาลูกเปลี่ยนอะไรลูกชิงช่วงช้าอาณาอุบลีเปลี่ยนโอช่วงอีเดียสิอาณาอุบลีส่วนท้องเสพพอซีบุกชิคันอุบลีเย่เสียจริงเนี่ยโตงาสิเสียจริงที่ปีท้องสู้เลยลูกปังคนอาณาเสียจริงที่ปีเนี่ยเย่ลูกปังคนอาณาช่วงช้าอาณาโตงคู่กูมาช่วยเป็นเนี่ยสี่เป็นจะเป็นกูไม่ตัวเฟรนด์เราเนี่ยวิธีตาเล็กขนาดเองก็ยังสีดลาลูกเปลี่ยนสีเลยอันนี้ตาเราสีดลาลูกเปลี่ยนไม่สีก็แล้วเราเฟรนด์เราจะรู้เปลี่ยนรู้ไหมแล้วดูที่เช็คก็พอโซย่าไปอยู่ปีช่างสูสันเนตตระหนักสวยปีนี้เนี่ยใจดีตาจีเซงอยู่ปาลิมันสันเนตตระหนักสวยปาลิมันสันเนตโซลูชีอันนั้นย่าเรียปาร์ตี้โซอพอยคุณสีสีกูสีอ่ะแต่ในท้องสีพอจีบุ่งชี้กันอุบลีมาปีนี้วันจีเจ้าก็ตมรักกันสังขันนะสุรปาลิมันสันเนตลุ่มเปลี่ยนแล้วปีช่างสู้โซย่าไปจีจีอ่ะปีท้องสู้โซย่าไปลูกเปลี่ยนลูกชิ้นลูกทุกได้ยาอยู่เฉยแม่แท้เลยสนิทเนี่ยตัวมาโอ้ตมรักอยู่เองสมัยมาปีเนี่ยนี่ช้าก็มีโอกาสลูกโดนเนี่ยปีตุลโดนลูกทุกได้ยาไม่อยู่เลยมีโอกาสลูกโดนเนี่ยปีตุลโดนก็เนี่ยเปลี่ยนพอวิโรมาปีท้องสู้ลูกโดนเปลี่ยนพอยปีท้องสู้ลูกโดนก็เป็นตมรักอยู่เฉยยี่สนิทถ้ากูเปลี่ยนมีเจนตรงเลยเฟรนด์สนิทลูกวิธีตาเล็กขนาดลูกเปลี่ยนลูกยากูไม่รู้เองอ่ะที่พอดีผมชี้กันเลยกูเฟรนด์เป็นคนที่สนิทเลยไม่ไม่ได้ตาเฟาร์เรฟที่นี่มีสูงเรื่องเปลี่ยนมีอะไรเปลี่ยนรูปไม่ยากนะเปลี่ยนไม่เปลี่ยนพอยังก็ไม่รู้เองบางทีนั่นท้องเสพพอจีบุ่งเชี่ยข้าวเปลี่ยนลงสิเชี่ยข้าวมัวซาเปลี่ยนบางจังเลยเปลี่ยนนั่นท้องเสพพอจีบุ่งเชี่ยข้าวอุบลีลงชงยี่สูดองเลยสวยทาร์ดีข้าวเปลี่ยนเลยต้องชอบเปลี่ยนเลยเฟาร์เรฟไม่ตัวเฟาร์เรฟที่ผมไม่รู้เลยนะครับเฟาร์เรฟที่ผมก็รีนิวเปลี่ยนตัวมารีนิวเปลี่ยนตัวมาสรีนิวสุดแล้วดาวเปลี่ยนเปลี่ยนไม่เปลี่ยนเปลี่ยนมีเปลี่ยนมีเยี่ยมเลยสุดดอกรู้อากรู้มีเอาจริงดีเลยและสิ่งก็เงินเจียนยี่ปีส์โปรเซสก็ซอ2008ตรงอ่ะที่โหที่ตะแฟอภิเษกเนี่ยนี่ภิแล้วไดนาริประกาศนี่ยีท่าได้ Federal ฉีกันอุบัติสู่ภิแล้วถั่วท่าရှိတယ်ไงအဲ့တော့ဥပဒေเนี่ยဒီ2008เนี่ยဘယ်လိုပေါင်းဆက်လို့ရနိုင်မှာလဲကျွန်တော်ပြောရင်တော့ပထမဆုံး4 3 6ကိုအများကြီးရှော့ချလာလို့ရှိရင်တော့နှီးဆက်တဲ့လမ်းတစ်ခုပေါ့เนาะဘာလို့လဲဆိုကြတော့စစ်တပ်က25000ခန်းလုံးယူထားတယ်ပြီးလို့ရှိရင်4 3 6မှာလည်းပဲ5000ခန်းလုံးမကျော်ဘဲနဲ့ပြင်လို့မရအောင်ဆိုတော့ဖွဲ့စည်းပုံကပြင်လို့ကိုမရအောင်လမ်းကြီးကပိတ်နေပြီso constitution တခုဖြစ်ဖို့အတွက်က3နာရီဖြစ်ဖို့လိုပါတယ်ဖြစ်တော့ဆရာ436ကိုပြင်မှာ federal ဖြစ်တယ်တဲ့ဆရာကမဖြစ်ဘူးလို့ပြောတယ်မဖြစ်ဘူးဘာကြောင့်လဲလို့ပြောလို့ရှိရင်မတူကွဲပြားမှုလူမျိုးပေါင်းစုံနေထိုင်တဲ့ multinational state ခေါ်တယ်လူမျိုးပေါင်းစုံနေထိုင်တဲ့နိုင်ငံတွေမှာနိုင်ငံရေးအရသိတာထင်ရှားထင်ဟဆီတဲ့နိုင်ငံရေးအစီအမံလွှတ်တော်ထားတာဒီ
မြန်မာပြည်နဲ့တောင်ရှိပေါ်စည်းပုံအခြေခံဥပဒေအစည်းအဝေးမှာကျွန်တော်ပြမယ်ပြည်နယ်ခုနှစ်ပြည်နယ်ရှိတယ်ခုနှစ်ပြည်နယ်တစ်ပြည်နယ်ကိုဆက်နှစ်ဦးအချိုးနှုံးနဲ့လာခိုင်းတယ်ခုနှစ်ဆက်နှစ်လေးဆိုရှစ်ဆက်နှစ်လေးတိုင်းမှာလည်းဆက်နှစ်ဦးရှစ်ဆက်နှစ်လေးရှစ်ဆက်နှစ်လေးမဲမထည့်ရသေးတည်ပြည့်နေနောက်တစ်ချက်နဲ့ဆက်၅ရာခိုင်နှုန်းလာလာတယ်ဆက်၅ရာခိုင်နှုန်း
送片的来录屏，平常说就到送片的。好的，就那四亚的过来。不录我们片了。不录，都完了，录录片没有我。那他们现在可能我录片来不了，咱们录片就是。录片录我片来吧。看哪，看哪嘛，看哪嘛，看哪呢？就如保姆的，表奶奶，表奶奶，都表奶奶奶奶。所以啊，阿姐表，再看看阿奶看嘛，对吧？养表多，我保证有养表的了不？他要不那他们现在哎，录片开的录表了，第六的呗，就用的方案的，比如说。就是啊，代表你讲我的片了的。然后这个啊，所以啊嘞，大家看我啊，别么新来，大家看嘞，所以啊，别么新来看嘛 ，reformation 嘛。但我苦要你嘞，搞了，多数都苦等你嘞，你等你下 reformation 咯，就嘛就不好查嘞。啊，别嘞，这苦老婆纠缠你了不？然后这个啊，咯，可能别另外别嘞么说 revolution 不？啊，大家看在阿基也看嘛，其他嘞还有我们罗金老夫说别嘞片段 revolution 不？大家有木咯 ？reformation 嘛，别嘞内幕是罗新，搿话怎么嘛 ？revolution 算了，哎，罗给啥用嘛 ？community 也 value 哈。啊，你还是要来看的，你还是要来看我说，哎呀，中央一点个无敌呢，我那他的呀，公司就心里嘛，哎，你不能的，撇开的是对呀。爸爸，那撇来的吧，顺便不热身拉稀的嘞，唐国元离得空嘞，就老板顺便来来吧，吴内文啊，吴内文一的唐国元可能是来我来，人家顺便来的。哦，他蛮高兴，顺便不热身拉稀的，我边路压不压了，叫他们表我呀。OK， 还是就那路对压外嘛，特别了，对不对？兄弟们，没，我就那路对对对对，配合的比较。在那里搞那发展，来这家里拉出来搞的呢，把他的 video 给布置好嘛。你开心多少钱个？五百个。马来人嘛，拍几毛钱个？五百多个膝盖币。唱歌要二十块的，可能拍几毛钱个？五百。唱歌要可能是两块的，拍几毛钱个？五百呢？那是京东里的，那唱是拍几毛钱个？五百里边批发的。那唱是拍几毛钱个？五百哈？不过五十岁的苗表来着，在那地大路也看阿那办阿姨，这样子他可为母。空阿讲呢，南面的么只山呀，地价五百的，啥人瑞嘛，阿内姆西尼的路，维班加巴的，第六维班姆瑞西的路，那汤些拍几部哈，别走的 Federal 巴比达苏的，懂得吃就来西尼巴的 ，Federal 生的这个里拉基耶，不过讲呢，苏吉超盖姆布面的 Federal， 不过超盖姆内的 Federal， 比让 Federal， 比让本身阿边面，阿那快维姆比我比他的 Federal 呢，超车阿那把南面的苏邦他的 Federal 苏比阿米快加内嘛的。因苏亚勒特个十比内姆所的戴安娜里边个点表的 Federal 穆特库西格巴的，大家罗，勒十比内内戴迪达吉斯雷古不特么多呗，不马路苗瑞尼内嘞，比内特库特么比十比内差西耶吧 ，Federal 个不都国标木苗的南安尼嘛土壤木路阿巴的，大比咩，国南安尼被 Federal 那个盖尼姆西么嘞，巴瑞比别有阿姆勒苏拉加罗。苏亚呢？当然那瑞，这一类水牛比马大，刚从 Federal 拍起步，这跟 Uber 的苦脱了马背皮巴了，怎么样？